ရုပ်ရှင်တကားလေးရိုက်ပြီးအကယ်ဒမီရဖို့ကြိုသိနေတဲ့အမီဆန်အားလုံးပဲမင်္ဂလာပါ။နောက်နေ့ TV မြန်မာကနေကြိုဆိုလိုက်ပါတယ်။အမီဆန်ကတော့အဘိုးမဲ့တော်ဘဝကနေလူသိများလာခဲ့တာကြောင့်ရုပ်ရှင်နယ်ပယ်တဲကိုပါလျင်မြန်စွာဒေါ်လာနိုင်ခဲ့တာဖြစ်ပါတယ်။ကားပေါ်မှာဝင်ဖူးနေတဲ့ဗီဒီယိုလေးကနေပေါက်သွားခဲ့ကနောက်ပိုင်းမှာတော့အရာရာကိုကြိုသိနေတဲ့စိုင်းရီတေကိုလည်းထုတ်ပြနိုင်ခဲ့တာကြောင့်အများရဲ့စိတ်ဝင်စားမှုကိုရရှိလာခဲ့ပါတယ်။အခွင့်အရေးကိုကောင်းကောင်းအသုံးချတတ်တဲ့အမီဆန်ကပုဂ္ဂိုလ်အစုံကို contract ဆွဲထားသလားထင်ရအောင်ဝင်ဖူးနေခဲ့တာကြောင့်ကရပေါင်းမျိုးစုံနဲ့အနုပညာလောကမှာကြော်ကြနေခဲ့တာပါ။ကြော်ကြအောင်မြင်လာတဲ့အချိန်မှာအမီဆန်ကဖုံးရွှေရုပ်ရှင်စကားကြီးမှာအ धिक ဆက်ဆောင်အနေနဲ့ပါဝင်သေးုပ်ဆောင်ခွင့်ရရှိခဲ့ပါတယ်။ဖုံးရွှေစကားကြီးကရိုက်ကူးပေးတာလေးလကြာမှာပဲရုံတင်ပြခွင့်ကိုမြန်မြန်ဆက်ဆံပဲရရှိခဲ့တာပါ။အခုလိုရုံတင်ခွင့်ရရှိတာဟာအမီဆန်ကိုအောင်မြင်ကြော်ကြားစေခြင်းနဲ့ပုဂ္ဂိုလ်တွေကမဆထားလို့လည်းထုတ်ပြောထားပါတယ်။ဖုံးရွှေစကားတစ်ခုလုံးကိုအမီဆန်ကထုတ်ကန်ထားဖြစ်တာကြောင့်ဒီစကားကသူမအတွက်အောင်မြင်ကြော်ကြားမှုတွေရရှိလာမယ်။အခွင့်အရေးတစ်ခုလို့လည်းအမီဆန်ကကြိုသိနေတာဖြစ်ပါတယ်။အမီဆန်ကတရဲကာရိုက်တာအတွက်မိတ်ကပ်တွေကိုနှစ်နာခံပြီးရိုက်ထားရတာကြောင့်ဒီစကားမှာအများကြီးပေးဆက်ထားရပါတယ်။စရောက်ကိုရောအများကြီးပိတ်ဆက်ပြီးရိုက်ထားရတာဖြစ်သလိုဇကားကိုလည်းအများကြီးမျှော်လင့်နေတာဖြစ်ပါတယ်။အကောင်းဆုံးစ조사ထားတဲ့ပထမဆုံးဇကားဖြစ်တဲ့ဖုံးရွှေရုပ်ရှင်ဇကားကြီးနဲ့အမီဆန်ကအကယ်ဒမီကိုလည်းရရှိဖို့အရန်ကိုမျှော်လင့်နေပါတယ်။အနုပညာရှင်နိုင်ရဲ့အိမ်မက်ဖြစ်တဲ့အကယ်ဒမီရုပ်ထုကြီးကိုပိုင်ဆိုင်ရမယ်ဆိုတဲ့စိတ်နဲ့ပြင်းပြင်းစွာတရုပ်ဆောင်ထားခဲ့တာကြောင့်ဖြစ်ပါတယ်။အမီဆန်ကိုတော့ဇကားသွားရိုက်တဲ့နေရာမှာဆိုရင်ငကားပူးတဲ့မမဆိုပြီးလာမိတ်ဆက်တဲ့ကလေးတွေရှိတာကြောင့်အမောတွေပြေကပျော်ရွှင်နေခဲ့ရတာပါ။အပေးချတဲ့ကလေးတွေကြောင့်ခွန်အားတွေဖြစ်ကအသွန်ခွန်ဆိုင်စ조사ခဲ့ရလဲဖြစ်ပါတယ်။ဖုံးရွှေစကားကဇလန်းဆိုင်ကောင်းတာကြောင့်နောက်ထပ်အတွဲဆက်တွေကိုလည်းရိုက်ကူးဖို့အကြံပေးထားတာဖြစ်ပါတယ်။စင်ကာပူနိုင်ငံကအမီဆိုင်ရဲ့မာကတ်ပရိသတ်တွေကဖုံးရွှေစကားကြီးကိုကြည့်ချင်နေကြတာဖြစ်ပေမဲ့လည်းဒရိုက်တာညိုမင်းတွေကနိုင်ငံခြားမှာပြသမှာမဟုတ်ပါဘူး။ဒါကြောင့်မို့အမီဆန်ကစင်ကာပူမှာဖမီတင်ပွဲလေးကိုကျင်းပပေးချင်တာဖြစ်သလိုနိုင်ငံခြားမှာပြသနိုင်အောင်လည်း조사သွားမှာဖြစ်ပါတယ်။အမီဆန်က2019ခုနှစ်မှာမြမအိုက်ဒေါ်ရှင်ပြိုင်မှုနဲ့အနုပညာလောကတွေကိုဝင်ရောက်လာခဲ့တာဖြစ်ပါတယ်။အခုလိုမြ мян ဆက်ဆန်းတဲ့အောင်မြင်လာတဲ့အချိန်မှာအမီဆန်ကိုမနာလိုတဲ့သူတချို့ကလည်းရှိလာခဲ့တာပေါ့။အနုပညာလောကသားချင်းချင်းကပါမနာလိုတဲ့သူရှိလာပြီးအောင်လန်းနီးတဲ့တိုက်တာတွေကိုလည်းခံနေရကြအောင်ဖွင့်ရထားတာဖြစ်ပါတယ်။ကားပေါ်မှာထိုင်နေရင်းနဲ့ကားလမ်းမကိုပြေးထွက်ခြင်းစိတ်ဖြစ်လာအောင်စိတ်တွေမောကျလာရတဲ့အချိန်မှာအမီဆန်ကအောင်လန်းနဲ့လောက်ခံရတာကိုချက်ချင်းသိခဲ့တာကြောင့်ကမဝါဖက်ကစိတ်ကိုဖြစ်ပြောင်းနိုင်ခဲ့တာဖြစ်ပါတယ်။အောင်လန်းနီးနဲ့လှုပ်လဲအမီဆန်ကအောင်မြင်တစ်ထပ်အောင်မြင်လာပြီးစင်ပေါ်မှာပဲဖြစ်နေမှာလို့မနာလိုသူတွေကိုထုတ်ပြောထားပါတယ်။ပရိသတ်ကြီးတို့အနေနဲ့ရောပထမဆုံးရုပ်ရှင်စကားနဲ့အကယ်ဒမီရဖို့ရင်ခုန်နေတဲ့အမီဆန်အပေါ်အမြင်လေးတွေကိုခမမမှပြပြခဲ့ပါအောင်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ်နောက်ထပ် Celebrity သတင်းများအတွက်ကျွန်မတို့ရဲ့ page ကို like and follow လုပ်ခဲ့ပြီး YouTube channel ကို like and subscribe လေးလုပ်ပေးခဲ့ပါအောင်နော်။နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေ။